ဗုဒ္ဓထောင် COD BOD AOD ဝင်းမြေပိုင်ရှင်တွေကမြေသိမ်းယူတဲ့အိုးအိမ်ဦးစီးဌာနနဲ့စောက်လုပ်ရေးကုမ္ပဏီတွေဖြစ်တဲ့ယူဇနာဝါဝါဝင်းအေဒင်ချစ်ကြီးရွှေတန်လွင်ဗရန်များနဂါတို့နဲ့သုံးဘွဲ့ဆိုင်တွေ့ဆုံဖို့ဒီဇင်ဘာ18ရက်နေ့မှာတောင်းဆိုလိုက်ပါတယ်တွေ့ဆုံညှိနှိုင်းမယ်လို့ပြောပြီးလက်တွေ့ဘာလို့အကောင့်ထဲမှာပေါ်တာလဲစောက်လုပ်ရေးဝန်ကြီးဦးစိုးတင်ကလွှတ်တော်အစည်းအဝေးမှာမူလမြေပိုင်ရှင်တွေနဲ့ဒီဇင်ဘာ3ရက်နေ့မှာတွေ့ဆုံညှိနှိုင်းပြီးဖြည့်ရှင်းပေးမယ်လို့ကြေညာပေးခဲ့ပေမဲ့အခုတထိပြက်ကွက်နေတာကြောင့်မြေပိုင်ရှင်တွေကမကြေမနက်ဖြစ်နေတယ်လို့ကိုကြေမြောက်သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။အိုးအိမ်ဦးစီးဌာနအနေနဲ့မြေပိုင်ရှင်တွေနဲ့မဆွေးနွေးတဲ့အပြင်စောက်လုပ်ရေးကုမ္ပဏီတွေရဲ့အကျိုးစီးပွားကိုရှေ့တန်းတင်လှုပ်ဆောင်နေတာကြောင့်လက်ရှိစောက်လုပ်နေမှုကိုချက်ချင်းရပ်တန့်ဖို့နဲ့အာရမသိမ်းယူထားတဲ့မြေတွေကိုပြန်ပေးရင်ပေးမပေးနိုင်ရင်ကာလတန်ဖိုးတိုင်းရောဖို့ YMCA ခန်းမမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။1938ခုနှစ်ကလေးကဘိုးဘွားပိုင်မြေကို1988အာဏာသိမ်းစစ်အစိုးရကအာရမသိမ်းယူခဲ့ပြီးသမရဦးသိန်းစိန်လက်ထက်မှာအထောက်အထားအခိုင်အလုံနဲ့ပြန်လည်တောင်းခံခဲ့တဲ့အကြောင်းသမရကမူလမြေပိုင်ရှင်တွေကိုပြန်ပေးဖို့ခွင့်ပြုခဲ့ပေမဲ့အစိုးရဌာနတွေကအကောင့်ထဲမဖော်ပဲပုဂ္ဂလိကစောက်လုပ်ရေးတွေကိုဆက်လုပ်ခွင့်ပေးနေသေးပဲလို့ဦးသိန်းထွန်းကရှင်းပြပါတယ်ကျွန်တော်ဒီဘွက်တွေရဒီမြေဘွက်တွေကကျွန်တော်တို့ဘိုးဘွားပိုင်နဲ့မြေဘွက်တွေစင်စရာနဲ့မြေပုံရမှန်းနဲ့တကယ်အခုလက်ကြည့်တဲ့နေရာမှာအခုပုံဒီတွေကပြောဆောင်နေတာတွေ့ရတဲ့အတွက်ကျွန်တော်ကကျွန်တော်တမန်ကြီးကိုတင်ပြတဲ့နေရာမှာသူကပေးလိုက်ပါလို့ပြောတဲ့အထောက်အထားတွေခိုင်လုံးပြရတဲ့နဲ့ဒီနေ့ကျွန်တော်တို့ဒီမြေဘွက်တွေပြန်မပေးဘဲနဲ့အခုအဆောက်အဦတွေစောင့်နေရလေးတွေနိုင်ငံတော်ကျန်တဲ့ပြည်သူတွေကသိစေချင်လို့ကျွန်တော်ဒီဘွက်ကလာပြီးတော့ကြည့်တယ်နှစ်90ခရမ်းမြေဖြစ်ပြီး1962မှာမြန်မာစစ်တပ်ကငှားရမ်းသုံးဆွဲခဲ့စဉ်ကမြေငှားကရခဲ့ပြီးစစ်တပ်ကအိုးအိမ်ကိုလွှဲပြောင်းလိုက်ချိန်မှာမြေငှားကမရတော့ဘူးလို့ဆိုပါတယ်။နှစ်90ခရံကလည်းလာမယ့်2015မှာတက်တန်းပြေမှာလို့ပြောပါတယ်။မြေပိုင်ရှင်80ကျော်တက်ရောက်ခဲ့တဲ့ဒီသတင်းစာရှင်းလင်းပွဲအပြီးမှာတော့မူလမြေနေရာဖြစ်တဲ့ဘိုးတထောင် COD, BAOD, AOD ဝင်းနဲ့ဆောက်လုပ်ရေးလုပ်ကိုင်နေတဲ့နေရာကိုတွားရောက်ကြည့်ရှုခဲ့ပါတယ်။မြေပိုင်ရှင်အစ်စ်220ရဲ့စည်ရင်းကိုအိုးအိမ်မှာဒစိမ့်တုံးထုပြီးတတ်မှတ်ထားသလိုဝန်ကြီးကညှိနှိုင်းဖြည့်ရှင်းပေးမယ်လို့ပြောတာတကယ်မလို့ရင်တော့ဆန္ဒပြမှုအပြင်အခြားလှုပ်ရှားမှုတွေလှုပ်သွားမယ်လို့မြေပြန်ရရေးဆောင်ရွက်နေတဲ့ဦးမြင့်အောင်ကပြောပါတယ်။ကျွန်တော်တို့ကမြေပိုင်ရှင်စစ်ပါလို့အိုးအိမ်ကလည်းခေါ်ယူစစ်ဆေးပြီးပြီးပြန်ပေးမယ်ဆိုရင်လူ120ဆင်းလဲအိုးအိမ်ကနေစီးတစိမ့်နဲ့ထုတ်ထားပြီးပြီ။နော်လွတ်တော်မှာလည်းဒုဝန်ကြီးဦးစိုးတင်ဆောက်လေဝန်ကြီးကလည်းပြောပြီးပြီ။မြေပိုင်ရှင်များဖြစ်တဲ့အတွက်မနစ်နာအောင်နိုဝင်ဘာ3ရက်နေ့မှာခေါ်ယူညှိနှိုင်းဆွေးနွေးပါမယ်လို့ပြောတယ်ဒါပေမဲ့လေထဲမှာတိုက်ဆောက်သွားပြီးတော့အာလူပေးသွားတာယနေ့ဒီ18ရက်နေ့ဒီလုံးဝညှိနှိုင်းမှုမရှိဘူးဒါကိုလည်းကျွန်တော်တို့ကလုံးဝလက်မခံဘူးအဲ့တော့ကျွန်တော်တို့ဇက်တိုက်လှုပ်ရှားမှုတွေလုပ်မယ်အမြန်ဆုံးညှိနှိုင်းညှိနှိုင်းမညှိနှိုင်းရင်လှုပ်ရှားမှုတွေဇက်တိုက်လုပ်မယ်ကျွန်တော်တို့ဝင်နေဖို့ပါဆုံးဖြတ်မယ်